မင်္ဂလာညချမ်းပါခင်ဗျာဒီဗီဒီယိုမိုးလေဝသနဲ့ဇလပီတာညွှန်ကြားမှုသီဌာနမှာ2023ခုနှစ်မတ်လ9ရက်နေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်းများကိုတင်ပြပါမယ်ခင်ဗျာဒီကနေ့ညနေ6နာရီခွဲအချိန်တိုက်ထွာရရှိခဲ့တဲ့အမြင့်ဆုံးဘူးချိန်များမှာဒီဗီဒီယိုနဲ့ရန်ကုန်မြို့တော်မှာ36ဒီဂရီဆယ်စီယပ်69ဒီဂရီဖာရင်ဟိုက်စီနဲ့မန္တလေးမြို့မှာ38ဒီဂရီဆယ်စီယပ်100ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ်ဒီကနေ့ညနေ6နာရီခွဲအချိန်မိုးလေဝသဂြိုလ်တုမှာဖမ်းယူရရှိတဲ့ပုံအရမင်္ဂလာပင်လယ်အော်တောင်ပိုင်းမှာတည့်ရတင့်တင့်ဖြစ်တော်နေပြီကပလီပင်လယ်ပြင်နဲ့ကျန်မင်္ဂလာပင်လယ်အော်တို့မှာတည့်ရနှဲငယ်ဖြစ်တော်နေပါတယ်မြန်မာနိုင်ငံပေါ်မှာတော့မြဝကျွန်းပေါ်ဒေသတွေမှာတိမ်ကင်းစင်တလားရှိနေပြီကျန်ဒေသတွေမှာတည့်ရနှဲငယ်မှာတည့်ရတင့်တင့်ဖြစ်ထွန်းနေတာကိုတွေ့ရပါတယ်မင်္ဂလာပင်လယ်အော်အခြေအနေကတော့မင်္ဂလာပင်လယ်အော်တောင်ပိုင်းမှာတည့်ရတင့်တင့်ဖြစ်တော်နေပြီကပလီပင်လယ်ပြင်နဲ့ကျန်မင်္ဂလာပင်လယ်အော်တို့မှာတည့်ရနှဲငယ်ဖြစ်ထွန်းနေပါတယ်မြမပင်လယ်ပြင်မှာလှိုင်းနှဲငယ်မှာလှိုင်းတင်တင်ရှိပါမယ်လှိုင်းမြင်မှာမြမကောင်းနဲ့တခြားနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ3ဘီမှာ6ဘီခန့်ရှိနိုင်ပါတယ်မနှက်ပြန်မွန်းတဲ့အချိန်ထိခမန်းချက်များအနေနဲ့ကတော့စကိုင်းတိုင်းထပ်ပိုင်းနဲ့ကချင်ပြည်နယ်တို့မှာနေရွက်ကြားမိုးနှဲငယ်ထစ်ချုံရွာနိုင်ပြီချင်းပြည်နယ်ရခိုင်ပြည်နယ်၊ရှမ်းပြည်နယ်မြောက်ပိုင်း၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့အနှင်းတိုင်းဒိုင်းဒေသကြီးတို့မှာတည့်ရတင့်တင့်ဖြစ်တော့ကစကိုင်းဒေသကြီးအောက်ပိုင်း၊မကွေးတိုင်းဒေသကြီး၊မန္တလေးတိုင်းဒေသကြီးနေပြီးတော့ရှမ်းပြည်နယ်တောင်ပိုင်း၊အရှေ့ပိုင်း၊ကယားပြည်နယ်၊ပဲခူးတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီးနဲ့အေရောက်တိုင်းဒေသကြီးတို့မှာအများအပြားတာယာပါမယ်။နေပြီးတော့နဲ့ဤတဝိုင်းအတွက်မနှက်ပြန်မွန်တဲ့ချိန်ထိမိုးလေဝသအခြေအနေခံမှန်းချက်ပါအများအပြားတာယာပါမယ်။အနေဆုံးဘူးချိန်မှာ20ဒီဂရီဆယ်စီယပ်68ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်အနီးတစ်ဝိုက်အတွက်မနက်ပြန်မွတ်တဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းအများအပြားတာယာပါမယ်။အနေဆုံးဘူးချိန်မှာလည်း20ဒီဂရီဆယ်စီယပ်68ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်မနက်ပြန်မွတ်တဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းအများအပြားတာယာပါမယ်။အနေဆုံးဘူးချိန်မှာ23ဒီဂရီဆယ်စီယပ်83ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခန့်မှန်းချက်အနေနဲ့ကတော့နေပြီးတော့မကွေးတိုင်းဒေသကြီး၊ပဲခူးတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊အေရောက်တိုင်းဒေသကြီးနဲ့မွန်ပြည်နယ်တို့မှာနေ့အပူချိန်များအနည်းငယ်တိုးလာနိုင်ပါတယ်။အခုနေ့များခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျန်းမာချမ်းသာကြပါစေခင်ဗျာ။